ပြောင်းဝင်နေဆူရံပြန်လာငယ်ငယ်လေးတည်းကဘယ်ချိန်ထိသွားလဲအဲဘယ်ခုချိန်ကြီးနှစ်ပွဲပဲပြောင်းဝင်ရပါတော့နှစ်ပွဲကဒီMiss Forever Jams 2015တော့ရွှေနှန်းတော့ပွဲပေါ့နော်အိမ်မှာက first run up ရတယ်ဒုတိယပြိုင်ပွဲကဒီ Miss World မြန်မာပေါ့နော်အဲ့ဒါကဝင်နိုင်ရဟုတ်နှစ်ပွဲပဲပြိုင်မှုပါဟုတ်နိုင်နိုင်နဲ့ပြိုင်ပွဲလေးဆိုရင်ရောပြိုင်ဖို့စိတ်နေတာလားအဲ့နိုင်နိုင်ကိုနိုင်နိုင်ကိုသိရမယ်ပြိုင်ပက်တင်ရမယ်ဆိုအဲ့ဒါကတော့လက်တလောဖြစ်နေတဲ့ခံစားချက်ပါ။အကုန်လုံးကနောက်ထပ်ပြိုင်ပွဲတစ်ပွဲထပ်ပြိုင်စီရင်လည်းကိုကလည်းcrown ရပြီးတာ miss တယောက်ဆိုတော့နောက်ထပ် risk တစ်ခုထပ်ယူဖို့အတွက်တော့ကိုကိုအရင်ယုံကြည်မှုမရှိသေးဘူး။ပြီးတော့ဟိုကိုမနိုင်နိုင်တဲ့ပြိုင်ပွဲဆိုရင်တော့မပြိုင်တာအကောင်းဆုံးပဲအခုလက်တလောပေါ့နော်။အရင်တော့ဆိုလို့ရှိရင်တော့ကိုက title အကြီးတစ်ခုခုမရခင်တော့ပြိုင်ကောင်းပြိုင်နိုင်မယ်အတွေ့အကြုံရဆိုပြီးတော့ဒါပေမဲ့title တစ်ခုရပြီးရဲ့ချိန်မှာတော့ဟိုထပ်ပြိုင်မှုတတိမရှိရတာလည်းပါတယ်ဟုတ်ပြီးတော့ဒီချိန်အထိပေါ့အားလုံးကအမြင်တဲ့ကောင်းတဲ့အရာတွေပဲရတယ်လို့ထင်ကြမယ်နိရေကြုံတွေ့ရတဲ့လူတယောက်တည်းပေါ့ကောင်းတာတွေနဲ့ဆိုးတာတွေနဲ့ဆိုရင်ဒါကနှုတ်ပေမဲ့ကပုံညာမယ်ဘယ်လိုအနုပညာတက်တန်းတစ်လျှောက်ကတော့ကောင်းတာရောဆိုးတာရောအများကြီးပဲပေါ့နော်ဒါပေမဲ့ဆိုးတာတွေတော့ပိုများပါတယ်ဘာလို့လဲဆိုတော့ဟိုဘာအခုအချိန်ဒီအတိတ်တယောက်လို့စူးစမ်းနေရဆဲဆိုတော့လေကိုကိုလည်းအများအားကိုကဘာမဟုတ်ဘူးကိုကဘာကိုလိုချင်တဲ့နေရာမရောက်သေးတယူရတော့ဘာဟိုကိုကိုအတိတ်တယောက်လို့ပဲခံရယ်အားလုံးစီကလေးလာကြရှေ့ကလေးလာတယ်ပြီးသွားရင်ဘယ်ဆက်ပြီးစူးစမ်းရပေါ့နော်အခက်ခဲတွေကတော့အများကြီးပဲအနုပညာရှင်တိုင်းမှာတော့ခက်ခဲရှိပါတယ်ဟုတ်ကိုအတွက်ကောစာချုပ်နဲ့အလုပ်လုပ်ခဲ့တဲ့အချိန်တွေရှိတာစာချုပ်ကောကိုဘယ်လိုမျိုးကျူးတက်အောင်လုပ်နေလဲအနုပညာရှင်တော်တော်များများကတော့စာချုပ်ရှိတဲ့သူလည်းရှိရမရှိတဲ့သူလည်းရှိရော Very Miss ကပို့ဆိုတာပေါ့ Very Miss World ဆိုတာက title ရပြီးသွားတာနဲ့ဘယ်လိုစာချုပ်ချုပ်ရမလဲเนาะအခုတော့စာချုပ်ကနေလွတ်သွားပြီအရင်တော့ကတော့စာချုပ်ချုပ်ထားရပါတော့စာချုပ်ချုပ်ထားတော့သူစီနဲ့သူပေါင်းနဲ့သူစီကန်အတွက်မှနေရတယ်ဘယ်လိုပြောမလဲ organization နဲ့ very နဲ့ညှိပြီးတော့အတူတူလုပ်ရတာရှိရပါတော့ဆိုတော့အခုကြာတော့ဘာစာချုပ်မရှိတော့ဘူးဒီတိုင်း freelance ကွက်ကိုလုပ်နေတဲ့အတွက်ကြောင့်မလို့အလုပ်တွေအများကြီးလက်ခံနိုင်တယ်ပြီးသွားရင်အရင်လိုမဟုတ်တော့ဘူးပေါ့လွတ်လပ်သွားတယ်ပေါ့ဟုတ်အခုကိုကိုလုံးဝတဲ့အချိန်မှာတော့ဈေးနှုန်းတတ်မှတ်တာတွေအမှုပညာရေးတတ်မှတ်တာတွေအချိန်တွေအဲ့ဒါတွေ balance ညာတော့ဘယ်လိုလဲလောကဘာကကိုကိုလောက်ရတာပူကြိုက်တယ်ပေါ့နော်ဘာလို့လဲဆိုတော့ကိုကိုတိုင်းအလုပ်တွေလက်ခံတော့တချို့ client နေကြတော့ဘယ်လာနဲ့တိုက်ရိုက်စကားပြောချင်တာရှိရမှာနော်အရင်တော့ကတော့ဟိုဘယ်လိုပြောမလဲ organization ကပေးထားတဲ့ manager နဲ့ဆက်သွယ်ရေးအချိန်ကြတော့အလုပ်တွေကအလိုဘယ်လိုပြောမလဲအကန့်ခွဲထားသလိုဖြစ်သွားတာပေါ့နော်ဟိုအခုကျတော့ကိုကနဲ့ကိုလောက်ရတာဖြစ်တဲ့အတွက်ကြောင့်မလို့အများကြီးပို့လို့လုပ်ရရပေါ့ကိုလက်ခံချင်တဲ့အလုပ်ဆိုလည်းလက်ခံလို့ရတယ်ကိုလက်မခံချင်တဲ့အလုပ်ဆိုလည်းလက်မခံမနေလို့ရတယ်ဆိုတော့လူမှုရေးလည်းအများကြီးလုပ်ဖြစ်လာတယ်ဘာလို့ဆိုတော့ဟိုဒီအနုပညာတိုင်းမှာခင်တဲ့ရင်းနေတဲ့သူတွေဆိုလို့ရှိရင်ဗတ်ဟိုလိုဟိုပတ်စံအရင်မကြည့်ရောပေါ့နော်ပတ်စံစကားတိတ်မပြောတော့ဘူးဟိုအရင်တော့ကတော့ဟို organization နဲ့အတူတူလုပ်ရတော့တဆင့်ကန်ဖြစ်နေရောဟိုပတ်စံအရေးကြီးရပေါ့အဲ့တော့တော့အခုကတော့ဗတ်ကွက်ကိုလုပ်နေတဲ့အတွက်ကြောင့်မလို့အလုပ်တွေပို့ပြီးတော့လုံးဖြစ်လာတယ်လို့ပြောရမှာဟုတ်အဲ့အနုပညာကြီးကိုဒီအချိန်မှာကိုက short လိုက်ရင်တော့အမြင်တွေတမျိုးဖြစ်သွားနိုင်တာအနုပညာကြီးကတော့ဘယ်ကကိုကိုတတ်မှတ်ထားတာမဟုတ်ဘူးပေါ့နော်ဘယ်နဲ့အတူတူလုံးလာတဲ့အနုပညာရှင်တွေကိုမေးရယ်ဘက်တက်စီနီယာတွေကိုပဲမေးရယ်ဘယ်ဘလောက်ယူရမလဲဘယ်ဘလိုယူရမလဲဘယ်ဘလိုဟိုဒီအလုပ်ကိုလက်ခံမလဲဆိုတာတေချာမေးပြီးမှပဲလက်ခံပြတာများပါတယ်တချို့ຢာရယ်ဆိုလို့ရှင်ဘက်မတိရများရပေါ့နော်ကိုကြီးကိုကိုတတ်မှတ်ဘယ်လိုတတ်မှတ်ရမလဲကိုနဲ့level 2ရေဘယ်လိုမျိုးယူလဲပေါ့နော်ဆိုတော့အဲ့ပုံမှန်မူတည်ပြီးတော့ဘက်ဟိုအဓိကတော့မတိရင်မေးရတချို့အလုပ်တွေဆိုလို့ရှင်ဟိုဘယ်ကိုကိုကြီးဘယ်လိုတတ်မှတ်လဲမတိရဟာရဆိုလို့ရှင်ဘက်စီနီယာရမေးရဘက်ဆရာရမေးရဘက်ခင်တဲ့လူရမေးရပေါ့နော်မေးပြီးတော့မှဘယ်လောက်ဖြစ်တာများရဟုတ်အလူမီနီယံရှင်မှာဟုတ်ပေါ့နော်တော့ကမှာတော်လုံးဝရှိကြတယ်ဒါပေမဲ့အလူမီနီယံရှင်ကတော့စိတ်ဝင်စားမှုကိုညံတဲ့တော့ကြောင့်အောင်မြင်ကြချင်ရင်နာမည်တင်ရင်သွားခြင်းပေါ်မှာစိတ်တက်ကြရရှိကြတယ်ကိုယ်တိုင်ရောဒါမျိုးတွေကြုံနေပြီကြုံနေရတာဟုတ်ကဲ့ဘယ်ကြောင့်ဘဝကိုအနေမြင်တက်ကြမရှိလို့ရှင်ဘဝလို့လက်ခံထားတာမဟုတ်ဘူးပေါ့နော်လေကတဲ့လိုပဲ
တက်မယ်လဲကြမယ်ဆွဲချရတဲ့သူရှိမယ်ချော်လဲမယ်ဒါပေမဲ့လည်းစက်တက်နေအောင်ပါပဲပေါ့နော်ဘာလို့ဆိုတော့ဒီဟာကဘယ်ပဲ professional အလုပ်တစ်ခုအနေနဲ့ဘယ်လုပ်သွားမယ်လို့စဉ်းစားထားတာဖြစ်တဲ့အတွက်ကြောင့်မလို့အာတွန်းချရတဲ့သူရှိမယ်ဆွဲချရတဲ့သူရှိမယ်ကိုယ့်ကိုယ်ခလုတ်တိုက်လဲနေရှိမယ်အဲ့တော့လည်းအကောင်းဆုံးစူးစမ်းရဲအာအရင်တော့ကတော့ဟိုဘယ်လိုပြောမလဲဒါတွေကိုအရန်စိတ်ဖြစ်စီရဲ့အဲစိတ်တက်တည်ကြရဲဟိုငိုရယ်ပေါ့နော်အာဒီအလုပ်ကိုဆက်မလုပ်ချင်တော့လားစိတ်ပြတ်ဖူးရယ်ဒါပေမဲ့လည်းအဲ့ဒါကြီးဖြစ်တာများလာတော့နေသားကြလာတယ်ပြီးွားရင်ဒီအခက်ခဲတွေကိုပို့ပြီးတော့ခုံမင်လာတယ်အခက်ခဲမရှိလို့ရှိရင်ဟိုကိုရှောက်နေတဲ့လမ်းကမမှန်တယ်လို့မျိုးခံစားရတယ်ဆိုတော့အာတကယ်တမ်းအောင်မြင်ချင်တယ်ဆိုလို့ရှိရင်တော့စူညောင်းခလုတ်တွေတွန်းချရဲဆွဲချရဲအများကြီးတော့ခံရမယ်လို့ထင်တယ်ဟုတ်ကျွန်တော်ရိုက်တာပုံများမိတယ်လို့ပဲเนาะတခြားအမှုပြင်ရတဲ့လူကဘာတွေဆက်လုပ်ဖြစ်လဲအာဘယ်လောက်ဒီဇလန်တွဲလေးကန်လန်ထားရတော့ရှိရပါတော့เนาะအဲ့ဒါလေးတွေရိုက်ဖြစ်ရင်တော့ break that တွေကို confirm လုပ်ပေးမယ် let law တော့ပဲအာ commercial လေးရိုက်တယ်ပွဲတက်လေးသွားရဟုတ် music video လေးတွေလည်းတချို့နည်းနည်းရိုက်ဖြစ်တာဟုတ် music video ကတော့ရိုက်ဖြစ်ပါတယ်အာအတက်လေးရိုက်တယ်အဆိုတော့အတက်တွေလည်းရိုက်တယ်အဆိုတော့ဒီနာမည်ကြီးပြီးသားအဆိုတော့ရဲ့ MTV မှာလည်းရိုက်တယ်ဟုတ်music video တွေမှာတစ်ခါတလေကြားလို့ရှိရင်ကိုကအရင်ဆက်ရတယ်နေရတစ်ခါလေကြားရင်ကိုအရင်ဆက်ခံတယ်အဲ့လိုမျိုးလေးတွေရုပ်ဆောင်တဲ့အခါမှာခံစားချက်ကိုဘယ်လိုသွင်းအာအဲ့ဒါကတော့အဓိက director ဘုံမူတည်ရပါတော့။ director ကတခြားတင်ပြီးရအာဘဘဲတွေ့ရ director ရေကောင်းလာလည်းဘက်လည်းကံကောင်းလာလို့ပြောရမယ်။ director ကောင်းနေနဲ့တွေ့ရ။ဆိုတော့သူတခြားတင်ပြီးရပုံမှာဘဘဲလိုက်ပြီးမူထဲဖို့လွယ်ပါတော့။ပြီးရင်ဘက်ကဟို music video တရုံမဆောင်ခင်တပတ်လိုပဲတချင်းတောင်းတယ်။တချင်းတောင်းမျိုးတချင်းအောင်တပတ်လောက်ပဲစဉ်းစားပြီးတော့မှအာတခြားနားထောင်ပြီးတော့မှဘက်ဒီ music video မှာတရုပ်ဆောင်ဖြစ်တယ်။ဆိုတော့အဓိကတော့တချင်းဖွင့်လိုက်ရင်ဟိုဟိုကိုကိုမူကတော့ဝင်နေရပေါ့ဟုတ်ပြီးတော့ဒီခေတ်ကလေအရင်ပွင့်နေလာကြတယ်ပွင့်လင်းလာတဲ့ဆံခါမှာမိန်ကလေးချင်းကြိုက်ပြီးဒီစီရောင်ကြမ်းချင်းကြိုက်ပြီးဒီစီပွင့်ဝင်နေနေကြတယ်ဟုတ်ဘယ်လာအမီနဲ့ဆိုရင်ရောကောင်မလေးချင်းချစ်တဲ့တူလားမင်းကလေးချင်းရတော့ပဲချစ်တယ်ချစ်တယ်ဆိုတော့ညီမလိုချစ်တယ်အာတငယ်ချင်းလိုချစ်တယ်ဒါပေမဲ့အာဘက် straight တယောက်ဆိုတော့အာလိုပြောမလဲအရင်တော့ကတော့အပုံရိပ်ဟောင်းနေရောရှိရပါဘုံရိပ်ဟောင်းနေဆိုတော့ဘယ်စားခဲ့နောက်ခဲ့တဲ့ဟာတွေအဘယ်တငယ်ချင်းနဲ့ဟိုလိုပြောမလဲဘယ်မင်းကလေးပိုခင်မင်းနဲ့ဘာလို့ဆိုတော့ဘယ်မှာကအကိုပဲရှိရဲဆိုတော့လေအမမရှိတော့ဘယ်လိုအမလိုမျိုးညီမလိုမျိုးတငယ်ချင်းလိုမျိုးလိုမင်းကလေးတငယ်ချင်းဆိုရင်သဘောကျတယ်ဒါပေမဲ့အခုနောက်ပိုင်းကျတော့အမြဲတမ်းကိုကပုံမှန်နေနေသူနဲ့နေထိုင်သွားလာလို့မရတော့ဆိုတော့ဘာလို့ဆိုတော့ LGBTQ+ ကအခုအရန်မြန်မာနိုင်ငံမှာတကဘာလုံးမှာရောအကုန်လုံးကလက်ခံနေကြပြီဆိုတော့ဘယ်လိုအမှုပညာရှင်တွေနဲ့ပို့ပြီးတော့သိထားပါတော့ဒါပေမဲ့ဘယ်ကျတော့ဟိုပြောရရင်မင်းကလေးနဲ့တည်င်းထွက်တာများရောက်ကြလေးနဲ့တည်င်းထွက်တာနည်းဆိုတော့လေကိုကနဲ့ကိုတော့အာဘယ်လိုပြောမလဲအရင်တော့ကတော့ရည်စားရှိခဲ့ဘူးရဲ့ရှိလဲကိုကအဲ့လိုတိတ်တိတ်လေးပဲနေရဲ့ဆိုတော့လေ official ချောင်းပြရတဲ့သူဆိုတော့လူတွေကတော့ဘယ်လိုဟိုမင်းကလေးချင်းကြိုက်တဲ့လူတယောက်လို့မြင်ချင်မြင်နိုင်မယ်ဒါပေမဲ့ဘယ်တော့ straight ပါဟိုမင်းကလေးချင်းကြတော့ဘယ်လိုညီမရေလို့တငယ်ချင်းတွေလို့တော့ချက်တယ်ဟုတ်တယ်တိုက်ခွင့်ခဲ့ရတဲ့အချိန်တွေရောရှိလားအသေးကတော့ဟိုကွဲတော့ကွဲပါတယ်အသေးကွဲခဲ့ရတဲ့အချိန်ဆိုတော့ဟိုလွန်ခဲ့တဲ့နှစ်နှစ်လောက်ကဖြစ်မှတယ်ဟုတ်ခလေးတော့ပါဒီအချိန်မှာရောကိုကချစ်ရတာကိုကျန်ရလားကျန်တာချစ်ခံရတာကိုကျန်ခဲ့ဘယ်နှဖက်လုံးကိုအာတက်နှဖက်လုံးဆိုတာအဲ့လို तू ကလည်းကိုကိုချစ်တယ်ကိုကလည်း तू ကိုချစ်တယ်လို့မရော့ဘဲနဲ့ပေါ့နော်ဘယ်လိုပြောမလဲတရေခွဲလို့ပဲကိုကကြီးပဲဆွဲနေရင်လည်းဟိုဘယ်လိုပြောမလဲအဆင်မပြေဘူးနှစ်ဖက်လုံးကအာလို့ तू လည်းချစ်ကိုလည်းချစ်ဒါပေမဲ့အချစ်ရေးတွေကလောလောဆယ်မှာတော့တိတ်ပြီးတော့ဟိုအရေးမပါသေးဘူးဘယ်တော့ဟုတ်အလုပ်တွေကိုလုပ်ချင်လို့လားတော့မဟုတ်လို့ရှိရင်ဟိုပရိသတ်တွေကအချစ်ရောတော့မှာဆိုအာနှစ်ခုလုံးပါပဲပြိတ္တအခြေရောက်သွားမှလည်းဆိုရဲပြီးရင်အလုပ်တွေအများကြီးပို့လို့ချင်တာလည်းပါတယ်ဗောနော်အာအဓိကတော့ဟိုရီးစားရှိနေရီးစားကိုအချိန်ပေးနေရတယ်သူတို့ကတဝင်းတူရာတွေပါတယ်အဲ့ကိစ္စတွေကိုလှုပ်ဖို့အတွက်ဘယ်မှာအချိန်မရှိသေးရလဲပါတယ်ပြီးသွားလို့ရှင်ဘယ်တိတ်အာယုံတော့မခံနိုင်အောင်ဟိုဘယ်ဟိုအဲ့လိုဟိုချုပ်ချေထားတာတော့ဟိုဟိုဘယ်လိုပြောမလဲတဝင်းတူရာတော့ဘာလို့ဆိုဘယ်အဆင်မပြေဘူးဘယ်နဲ့အဆင်ပြေဘူးဗောနော်အာဘယ်လွတ်လွတ်လပ်ထားနိုင်တယ်လို့ရှင်တော့ဟိုစင်ရမယ်ဒါပေမဲ့လည်းအခုနောက်ပိုင်းကတော့မီတာစုနဲ့အချိန်ဖြုန်းပြတာများတယ်တကယ်ချင်းနေနဲ့တွားပြတာများတယ်ဟုတ်ကဲ့ကိုကရောအမှုပညာလုပ်တာအမှုပညာလောက်ကရောရှိခဲ့ဘူးလားအကူဟုတ်ညီမအကူကတော့အရင်က Mr. Global 2014ရထားဆိုတော့
အာ तू ကတော့အရင်တော့အနုပညာအလုပ်လုပ်တယ်ဒါပေမဲ့အခုတော့ तू က तू ဒီအပြင်စီးပွားရေးပြန်လုပ်နေတာဟုတ်မိသားစုအောင်ကိုယ်ပေါ်မှာကိုရဲ့ပတ်စံနဲ့ပတ်သက်ပြီးလို့ဆုံးဖြတ်ခွင့်ပေးထားတယ်။အာအဓိကတော့မိသားစုကအရင်တော့အရန်ချုပ်ချယ်တယ်။အထူးသဖြင့်အဖေပါနော်အဖေကရည်စားထားရမကြိုက်ဘူးယောက်ျားလေးနဲ့ပတ်သက် तू ကအရန်တဝင်တိုးတယ်။ပြီးတော့ဟိုမိဘနဲ့အတိုက်ခံလို့ပြီးစားထားတာပေါ့နော်အရင်တော့ဒါပေမဲ့ခုနောက်ပိုင်းကျတော့ဘယ်လွတ်ထားတယ်ကိုကိုထိန်းနိုင်ပြီဆိုတာအာသူတို့တည်ရပေါ့နော်အရင်တော့ကတော့လှုပ်ချင်တာလှုပ်တယ်ဘက်ကလေးဆိုတော့ဆိုးတယ်အငယ်ဆုံးဖြစ်တော့ပိုးဆိုးရပေါ့နော်အာအခုနောက်ပိုင်းကျတော့သူတို့လွတ်ထားတယ် personality တွေဝင်မပါတော့ဟုတ်အဲ့ဒီအချိန်ကျတော့ကိုကရည်စားမထားနေတော့မသိဘူးအဲ့မော်အရင်တော့ချုပ်ထားတော့တော့ဟိုသူတို့မကြိုက်တာကိုလှုပ်ရှင်တယ်ဘယ်လိုနည်းနည်းချစ်ကန်ကန်စိတ်ရှိရဲအဲ့လိုသူတို့အာသူတို့ကမကြိုက်ဘူးဆိုရင်မကြိုက်တာဘူးလှုပ်တယ်ဆိုတော့အခုနောက်ပိုင်းကျတော့သူတို့ဆွတ်ထားတယ်ဟိုလှုပ်ရှင်တာလှုပ်လို့ရပြီဆိုတဲ့အချိန်ကျတော့အာတိတ်ပြီးတော့မလှုပ်ရှင်တော့သူတို့နဲ့ပဲအဲ့လိုမိသားစုနဲ့အချိန်ပြုံးရှင်တယ်အဲ့တကယ်ချင်းနဲ့အချိန်ပြုံးရှင်တယ်လောက်ပဲဟာဟုတ်ဘယ်ဒီတရုတ်ဆောင်လိုင်းဘက်ကိုပို့ပြီးတော့သွားဖို့များမယ်ထင်တယ်ဟုတ်အာဘယ်ဒီဇလန်တွေကလန်ထားလေးရှိရတဲ့အတွက်အာအိတ်ဖက်သွားဖြစ်မယ်လို့ထင်တယ်ဟုတ်